ရဘာတွေဝယ်ယူခဲ့တဲ့ယူလောက်ဆရာအရာများရပါရီတော်တော်များများဟာစိန်ဆွဲကြိုးတွေကားတွေနဲ့အိမ်တွေကိုကြီးကြိုက်ကြတယ်လို့သင်ထင်ပါလားဒါဆိုရင်တော့သင်ရဲ့အထင်အလုံးဝကိုမှားယွင်းနေပါပြီတချို့သောရပါရီကတော့ဒီအရာတွေထက်ကိုကြော်လုံပြီးကဘာပေါ်မှာရှိတဲ့ယူလောက်ဆရာပစ္စည်းတွေကိုဝယ်ယူခဲ့ကြပါတယ်ဒီကနေ့ဗီဒီယိုလေးထဲမှာတော့ကျွန်တော်တို့လုံးဝမထင်ထားလောက်တဲ့ပစ္စည်းတွေကိုဝယ်ယူသုံးဆွဲပြခဲ့တဲ့ရပါရီနဲ့သူတို့ဝယ်ယူခဲ့တဲ့ပစ္စည်းတွေအကြောင်းကိုပြောပြပေးသွားမှာပါဒီတော့အစီအစဉ်လေးမစခင်ထုံးစံအတိုင်းကျွန်တော်တို့ရဲ့ channel လေးကိုလည်း like share subscribe နဲ့ပါဝင်ကူညီပေးကြဖို့တောင်းဆိုလိုက်ပါတယ်ကဲအစင်းသင်းဖြစ်ပြီဆိုရင်တော့စားလိုက်ရအောင်ပါလက်တူးစည်းဆိုတဲ့ရပါတယောက်ကလည်းပိုးပြီးထူးခြားတဲ့အရာတစ်ခုကိုဝယ်ယူခဲ့တယ်လို့ဆိုရမှာပါသူဟာကဘာမြေပေါ်ကအရာကိုဝယ်ယူခဲ့တာမဟုတ်ဘဲကဘာမြေအပြင်ဘက်ကအာကသအရာတစ်ခုကိုဝယ်ယူခဲ့တာပါသူအဘအဝယ်ယူခဲ့တယ်လေဆိုတာကိုတော့အစာပိုင်းမှာလျှို့ဝှက်ထားခဲ့ပြီမလဲသူရဲ့ပြိတ္တတယောက်က Twitter ပေါ်မှာတင်ခဲ့တာပါဒီလိုနဲ့သူကအကသာတဲကဂျိုးတလုံးကိုဝယ်ယူခဲ့တယ်လို့လည်းသိခဲ့ပါတယ်ဈေးဘလောက်နဲ့ဝယ်ယူခဲ့တယ်လေဆိုတာတော့မသိရပါပေမဲ့အတော်လေးအကုန်ကြများမှာတော့သိကြပါတယ်ဒါတွေမကသေးပဲသူဟာနှစ်ဖူးမှာဒေါ်လာ24တန်းတန်တဲ့စိန်ကြီးတလုံးကိုတတ်ထားတယ်လို့ပြန်တန်းလို့ရတဲ့ Jackpot ကိုလည်းဝယ်ယူပိုင်ဆိုင်ထားပါတယ်သူဝယ်ထားတဲ့ဂျိုးနာမည်ကတော့ WASP1278B လို့နာမည်ပေးထားပြီးလူသားတွေရှာဖွေတွေးကြည့်သမျှတွေမှာအထူးဆန်းဆုံးဂျိုးတလုံးလည်းဖြစ်ပါတယ်ဒီဂျိုးဟာကျွန်တော်တို့ဂျိုးအဖွဲ့စည်းတွေကဂျိုးတွေနဲ့ရှင်းလိုက်မယ်ဆိုရင်တော့အတော်လေးကြီးမာပြီးသူရဲ့ပြိတ္တတွေကတော့သူရဲ့ဝယ်ယူမှုကိုထောက်ခံအားပေးကြပြီးတချို့ကတော့အတော်လေးထူးဆန်းတဲ့ rapper ပြိတ္တတွေလည်းရှိပါတယ်တချို့တွေကတော့ဒီကိစ္စကိုလိမ်လည်နေတယ်လို့ပြောကြပြီးတကယ်ဝယ်ထားကြောင်စာချုပ်စာတမ်းတွေထွက်လာတဲ့အချိန်မှာတော့အကုန်လုံးလည်းမယုံနိုင်အောင်ဖြစ်ခဲ့ပါတယ်ဒါကြောင့်မဲ့သူကကဘာပေါ်ကပထမအဆုံးဂျိုးတလုံးကိုဝယ်ယူလိုက်တဲ့လူတစ်ယောက်ဖြစ်လာပါတယ်။ဆက်လက်ပြီးတော့မှနောက်ထပ် rapper တစ်ယောက်ကတော့ပတ်စံတွေပေါ်လွန်လို့ပတ်စံတွေကိုဖျက်ပြပြီးအိမ်သားတွေရေဆွဲချပြတဲ့ဘေးပဲဖြစ်ပါတယ်။သူရဲ့နာမည်ကတော့ Dre ရဲ့ All လို့ထူးထူးဆန်းဆန်းနာမည်ပေးထားသူပါ။နာမည်ကြီးသူတစ်ယောက်ဖြစ်ပြီးပတ်စံဖြုံးတဲ့နေရာမှာလည်းဆရာတစုပါ။သူက24ကရက်ရွှေအပြည့်နဲ့ပြုလုပ်ထားတဲ့အလိုလျောက်စနစ်ပါရှိတဲ့ရွှေဘိုးတိုင်းအိမ်သားကိုလည်းတက်ဆင်ထားပါတယ်။အဲ့ဒီရွှေအတီပီတဲ့ဘိုးတိုင်းအိမ်သားရဲ့တန်ဖိုးကတော့ဒေါ်လာ100,000လောက်ကျတင်တယ်လို့လည်းသိရပါဗျ။တော်တော်လေးကိုအကုန်ကျများတဲ့အိမ်သားတစ်လုံးမှကဲဆက်လက်ပြီးတော့မှ MBN ရန်ပွိုင်းဆိုတဲ့ဘဲကလည်းကားတွေကိုအတော်လေးကြိုက်နှစ်သက်ပုံပါကားတွေကိုဘယ်လောက်ထိနှစ်သက်တယ်လဲဆိုရင်သူဝယ်ခဲ့တဲ့3.5 မီလီယံတန်ကြီးစီးတဲ့ဒီကားကိုကျင်တင်သဘောပေါက်သွားမှာပါဟုတ်ပါရဲ့ဒီကားကတော့ရိုးရိုးကားမဟုတ်ပဲစစ်ဘက်ဆိုင်ရာသုံးတဲ့ကားတစ်စီးပဲဖြစ်ပါရဲ့ဒီကားဟာ Fast and Furious ရိုက်ကွင်းမှာလည်းပါဝင်မှုပြီးအတော်လေးကိုအကြမ်းခံတဲ့ကားတစ်စီးပါသူကဒီကားမောင်းဖို့အတော်လေး American အစိုးရက license ပေးလားမပေးလားမသိပေမဲ့လည်းပောက်ကွဲမှုဒဏ်တွေကိုတော့ခံနိုင်ရရှိတယ်လို့သိရပါရဲ့သူဟာဒီကားကိုအကြိမ်တော်တော်များများထုတ်မောင်းမှုပြီး 3.5 တန်တန်နဲ့စစ်ဘက်သုံးကားတစ်စီးကိုဝယ်ယူရတဲ့အကြောင်းရင်းကတော့ကျွန်တော်စဉ်းစားလို့မရပါဘူးဘလိုပဲဖြစ်ဖြစ်ပါဒီအမိုက်စားကိုင်းနဲ့ထုတ်ကြွားခြင်းနဲ့ဆိုရင်တော့တော်တော်လေးလမ်းမှာတော့တည်ကြပါရင်ဆက်လက်ပြီးတော့မှ Rick Ross ဆိုတဲ့ rapper ကတော့အတော်လေးချမ်းသာသူတူဖြစ်ပြီးသူကတော့စိန်ရွှေတွေနဲ့ပြုလုပ်ထားတဲ့နိုင်အကောင်းဆုံးတစ်လုံးကိုပိုင်ဆိုင်ထားပါရယ်ဒီနိုင်ကိုပြုလုပ်ဖို့အတွက်၄နှစ်တောင်အချိန်ယူခဲ့ရပြီးနိုင်ရဲ့အစိပ်ပိုင်းတစ်ခုချင်းစီကလက်နဲ့တည်တည်ချာချာပြုလုပ်ထားတာဖြစ်ပါရယ်တကဘာလုံးမှလည်းဒီလိုနိုင်မျိုးတစ်လုံးသာရှိပြီးသူကမူပိုင်ခွင့်ကိုပါတခါတည်းဝယ်ယူခဲ့တာဖြစ်ပါရယ်ဒီနိုင်မှာစိန်အလုံးပေါင်း425လုံးရှိပြီးညာစိန်86လုံးနဲ့အလှဆင်ထားပါရယ်။ရှာပါလွန်လာတဲ့အဝါရောင်စိန်တွေဖြစ်တာကြောင့်ဒီလိုနိုင်မျိုးနောက်တစ်လုံးထပ်လုပ်ဖို့ဆိုတော့အတော်လေးကိုမဖြစ်နိုင်တဲ့အလုပ်ဖြစ်ပြီးဒီနိုင်တစ်လုံးဟာဒေါ်လာတန်း20တန်းကြီးရှိပါရယ်။ကဲတိုင်ဂါဆိုတဲ့ရပါတအူးကလည်းအများနဲ့မတူတဲ့ထူးခြားတဲ့ပစ္စည်းတစ်ခုကိုဝယ်ယူခဲ့ပါရယ်။သူဝယ်ယူခဲ့တဲ့ပစ္စည်းကတော့နှစ်ပေါင်း1000ချီတက်တန်းရှိတဲ့မာမီရုပ်တရုပ်ပဲဖြစ်ပါရယ်။ဟုတ်ပါရဲ့သူဟာအီဂျီယင်ကျေးမှုကိုအတော်လေးသဘောကျသူဖြစ်ပြီးအီဂျီတင်ဂေတာပုံစံစိန်ဆွဲကြိုးတွေဝစ်စင်လေးရှိပြီးသူကားမှာလည်းအီဂျီတင်ဂေတာတွေတက်ဆင်ရေးဆွဲတဲ့အထိဆွဲလန်းသူတယောက်ဖြစ်ပါရယ်အဲ့ဒီအပြင်သူဟာအီဂျီတင်ဂေတာနဲ့အိမ်ဆိုင်တွေကိုလည်းတီထောင်ခဲ့ပြီးရောင်းသမျှအင်ဂျီအုတ်ထုတ်ဘောင်းမီတွေအကုန်လုံးဟာအီဂျီအငွေ့တက်တဲ့မကင်းပါဘူးဒီလောက်ထိအီဂျီယင်ကျေးမှုကိုဆွဲလန်းသူကအီဂျီနိုင်ငံကဖာရိုဘီန်တယောက်ဖြစ်တဲ့တူတိုရဲ့အကောင့်နဲ့အထက်ကမမီရုပ်ကိုအမှန်ကန်ဝယ်ယူပြီးအဲ့ဒီရွှေအကောင့်ထဲမှာဆိုရင်တော့ရွှေချောင်းတွေကရှေးခေတ်သောအီဂျစ်ဒင်္ဂါတွေတောင်ပါဝင်ခဲ့ပါတယ်။အဲ့ဒီဝယ်ယူမှုအတွက်လည်းသူဟာပတ်စံဘလောက်တုံးလိုက်လဲဆိုတာမသိရပါပဲ။ဒီရှေးဟောင်းပစ္စည်းကြီးကိုတော့သူ့ရဲ့အိမ်ဆိုင်ထဲမှာခင်းကျင်းပြသထားခဲ့ပါတယ်။ Shakif ဆိုတဲ့ rapper တယောက်ကတော့ gain ဆော့ရတာကိုဝါသနာပါလားမပါလားတော့မပြောတတ်ပေမဲ့ယူလောက်စရာ gaming setup ကြီးတစ်ခုကိုဝယ်ယူခဲ့ပါတယ်။
သူဝယ်ယူခဲ့တာကတော့တစ်ကဘာလုံးမှာအမိုင်ဆုံး gaming setup ကြီးပဲဖြစ်ပြီးတစ်ခန်းလုံးအပြည့်ဝယ်ယူတက်ဆင်ထားတာပါကျွန်တော်တို့လို gain ဆော့ရတာအသေးလေးခြိုက်တဲ့သူတွေအတွက်တော့သူ့ရဲ့အခန်းကလုံးဝကိုလောကနိဗ္ဗာန်ပါဘတ်စကတ်ဘောကိုအပြင် projector အကြီးတစ်ခုလည်းရှိပြီးတခြား game တွေအများအများလည်းရှိပါတယ်ဒီလောက်တော့အကောင်စားကြီးတက်ဆင်ထားမှာတော့ gain ဆော့ရတာကိုသဘောကျမယ်ဆိုတာတော့အသေးကြပါနောက်ပြီးတော့ customize လုပ်လို့ရတဲ့ PC တွေ controller တွေဖြစ်ပြီးအဲ့ဒီ system box ကိုကြည့်ရုံနဲ့ဘယ်လောက်ထိခေါ်ပြီးကြမ်းတယ်လဲဆိုတာသိတာစီပါတယ်အကောင်ဆုံးနဲ့ဈေးအကြီးဆုံးပစ္စည်းထည့်ပြီးသူ့သဘောကျတဲ့ alien ဇက်ကောင်ပုံစံကိုပါ customize ပြုလုပ်ထားတာပါဒီအမိုက်စာဂိမ်းဆက်ကြီးရဲ့ system box တစ်ခုတည်းတဲ့ဒေါ်လာ3000လောက်တန်ကြီးရှိပြီးတစ်ခန်းလုံးဆိုရင်တော့ငွေကြေးပမာဏအတော်လေးအကုန်ကျခံထားမှာတော့သိကြပါရည်အဲ့ဒီအပြင်သူဟာအတော်လေးအကောင့်ချိုက်တဲ့သူဖြစ်ပြီး hot dog စားတာတော့မှဒေါ်လာ300,000 hot dog ကိုစားတဲ့သူလည်းဖြစ်ပါတယ် hot dog ကဘာလို့လောက်ထိဈေးကြီးလဲလို့မေးမယ်ဆိုရင်တော့ရွှေကွတ်ထားလို့ပါအဲ့ဒီ hot dog မှာလည်းစားလို့ရတဲ့ရွှေတွေကိုတက်ဆင်ပေးထားတာဖြစ်ပြီးအဲ့ဒီ hot dog တန်ဖိုးအတိအကျကိုပြောရမယ်ဆိုရင်တော့ဒေါ်လာ300,326ကျပ်ကျတင်တာပဲဖြစ်ပါတယ်ဟုတ်ကဲ့ပါတချို့ rubber တွေကတော့ဒီထက်ပိုပြီးယူမိုက်တဲ့ဝယ်ယူမှုတွေကိုလုပ်ခဲ့ကြပါတယ်Many bad ကတော့တရားမဝင်တဲ့အရာတစ်ခုကိုဝယ်ယူမိခဲ့တဲ့အကြောင်းအဖမ်းခံရမလို့တောင်ဖြစ်သွားခဲ့ပါတယ်။သူဝယ်ယူခဲ့တဲ့အရာကတော့ကြားတကောင်ပဲဖြစ်ပါတယ်။ဟုတ်ပါတယ်။သူဟာကြားတကောင်ကိုလောင်ရဲထည့်ပြီးမွေးထားတာမဟုတ်ပဲတမန်အိမ်မွေးတရိတ်ဆန်တကောင်လုံးမွေးမြူထားတာပါ။တခါတလေမှာတော့သူမွေးထားတဲ့ကြားကိုပုတ်သက်ချော့မြူတဲ့ဗီဒီယိုတွေတင်လေးရှိပြီးသူမွေးတဲ့ကြားကလည်းတမန်ကြားတကောင်မဟုတ်ပါဘူး။သူမွေးထားတဲ့ကြားကြီးကတော့တကဘာလုံးမှအကောင်ရည်1000လောက်သာရှိတဲ့ကြားဖြူကြီးတကောင်ဖြစ်ပြီးမန်နီဘတ်ကတော့တရိတ်ဆန်ချစ်သူတစ်ယောက်ဖြစ်ပုံပေါ်ပါတယ်။သူဟာအဲ့ဒီကြားကိုငရေစီကလေးကမွေးမြူထားတာဖြစ်ပြီးကြားကြီးကလည်းအရွယ်ကြီးလာတာနဲ့အများအန်ရီယယ်လည်းပူကြီးလာသလိုဈေးကလည်းပူကြီးလာပါရင်တကောင်ကိုဒေါ်လာ135,000လောက်တန်ဖိုးရှိပြီးဒီကြားကိုကျွေးမှုအတွက်လည်းတစ်လကိုဒေါ်လာ3000လောက်ကုန်ကြတယ်လို့သူကပြောခဲ့ပါတယ်အမေရိကန်အစိုးရဥပဒေကတော့ဒီလိုမျိုးတရားမဝင်တိရစ္ဆာန်မွေးမြူတာဟာဒေါ်လာ5,000တန်ကြီးပေးဆောင်ခဲ့ရပြီးထောင်နဲ့ငါးနဲ့လည်းကြားသွားနိုင်ပါရင်ကဲဆလဘီနောက်ထပ် rubber တယောက်ကတော့ဖနက်တရံအတွက်ဒေါ်လာ2,300ဆွဲခဲ့သူပါ Night Caron ဆိုတဲ့ rubber တယောက်ကတော့အတော်လေးမျက်နှာပြောင်းတယ်လို့တော်တော်လေးရည်ရတဲ့ rubber တအုပ်လည်းဖြစ်ပါတယ်။သူကဖနက်တွေကိုအရန်ကိုနှစ်သက်မမောသူဖြစ်ပြီးသူမှစူဆောင်းထားတဲ့ဖနက်တွေလည်းအများအပြားရှိပါတယ်။နောက်ပြီးသူကဖနက်တွေစူဆောင်းတဲ့နေရာမှာနာမည်ကြီး collector တယောက်လည်းဖြစ်ပါတယ်။ထွက်သမျှဖနက်တိုင်းလို့သူမှရှိပြီးသူအကြိုက်ဆုံးဖနက်ကတော့ Barber နဲ့ Jordan တို့တွဲပြီးထုတ်လုပ်ထားတဲ့ဖနက်ပဲဖြစ်ပြီးသူစီတခြား collector ဖနက်အများအပြားလည်းရှိလို့နေပါတယ်။နောက်ပြီးသူမကကြောင်းမြေရတနာတွေစီချဲထားတဲ့ဖနက်အမျိုးအစားတွေလည်းရှိပြီးသူစုထားတဲ့ဖနက်တွေအကုန်လုံးရဲ့တန်ကြီးကတော့သူစီမှာရှိတဲ့ဈေးအကြီးဆုံးဖနက်ရဲ့တန်မိုးကိုမမီပါဘူး။ဟုတ်ပါတယ်။သူက American God Talent ရဲ့တင်ဆက်သူတူဦးဖြစ်တဲ့ Don Force ရဲ့ကိုယ်တိုင်ဒီဇိုင်းရေးဆွဲထားတဲ့ဖနက်ကိုဝယ်ယူစုဆောင်ခဲ့ပြီးအဲ့ဒီဖနက်တွေကတရံကတော့ဖနက်မှာစိတ်အလုံးပေါင်း14,000တတိစီချဲထားပါရယ်။ဒါကြောင့်မလို့ပဲဒီဖနက်ဟာဒေါ်လာ2,000,000လောက်တန်ပြီးကမ္ဘာပေါ်ကဈေးအကြီးဆုံးဖနက်တရံလို့တောင်ပြောရမှာပါ။သူဟာဒီဖနက်ကိုစပေါ်ကလေးကလိုချင်ခဲ့တာကြောင့်မရရအောင်ဝယ်ယူခဲ့တယ်လို့လည်းသိရပါရင်သူဟာဒီဖနက်ကိုတစ်ကြိမ်သာဝယ်လိုက်ပြီးတဲ့နောက်ဒေါ်လာ2,000,000နဲ့ဖနက်ကိုရောင်းပြီးရလာတဲ့ငွေတွေကိုကလေးစေးုံမှာလှူလိုက်ပါတယ်အတော်လေးကိုကျဉ်းတာတက်တဲ့သူလို့လည်းပြောလို့ရမှာပါကဲလူတိုင်းလို့လို့သိကြတဲ့ Drake ကလည်းပတ်စံဖြုံးတဲ့နေရာမှာတော့ဆရာကျသူတူပါသူနဲ့ Messi ဟာကစားကွင်းတွေကိုဝယ်ယူထားတဲ့နာမည်ကြီးနှစ်ယောက်ဖြစ်ပြီး Drake ရဲ့ကစားကွင်းကတော့ Los Angeles မြို့မှာတည်ရှိပါတယ်သူဝယ်ယူထားတဲ့ဒီကစားကွင်းမှာအတော်လေးလန်းတဲ့ကစားနည်းတွေလည်းရှိပြီးသူပရိသတ်တွေကဒီကစားကွင်းကိုအနာဂတ်ရောက်သွားတယ်လို့တောင်ခံစားရတယ်လို့ပြောပြပါရယ်ကစားနည်းတွေနဲ့အမှုပညာလက်ရာတွေကိုတွဲဆက်ဖန်တီးထားတာဖြစ်ပြီးသူဟာအဲ့ဒီကစားကွင်းအတွက်ဒေါ်လာတန်းတရာအကုန်ကျခံခဲ့တယ်လို့လည်းသိရပါရယ်ဟုတ်ကဲ့ပါကျွန်တော်တို့အိမ်နေရာမှာပစ္စည်းတွေတက်ဆင်ကြပြီမယ်လေဒီတယောက်တက်ထားတဲ့ပစ္စည်းကိုတော့မှီနိုင်မယ်မထင်ပါဘူးပစံတွေအတော်ကိုပေါနေတဲ့ rapper တယောက်ကတရက်မှာပြကန်းမှာပကြီကားတွေကိုလိုက်ကြည့်တော့သူဟာပကြီကားတစ်ချက်ကိုအတော်လေးမျက်စိကြာခဲ့ပါရင်အဲ့ဒါကတော့73မီအရှိရှိတဲ့ပကြီကားတစ်ချက်ဖြစ်ပြီးပကြီကားထဲမှာတော့မိသားစုပုံတစ်ပုံရေးဆွဲထားတာပါဒီပကြီကားကိုသဘောကျသွားတဲ့ဒီဒီဟာလေးသူ့ရဲ့မွေးနေ့မှာဒီပကြီကားကိုဝယ်ယူခဲ့ပြီးအကုန်လုံးကိုထုတ်ကြွားခဲ့ပါရင်သူကဒီပကြီကားကိုဒေါ်လာ20တန်းပေးပြီးဝယ်ယူခဲ့တာဖြစ်ပြီးအတော်လေးတတ်မှုကြီးတဲ့ပကြီကားတစ်ချက်လို့လည်းဆိုလို့ရမှာပါဟုတ်ကဲ့ပါကျွန်တော်ဒီကနေ့တင်ဆက်ပေးခဲ့တာတွေကတော့အများနဲ့မတူတဲ့ပစ္စည်းတွေကိုဝယ်ယူထားကြတဲ့ Yumu Rapper တွေနဲ့သူတို့ဝယ်ယူထားတဲ့ပစ္စည်းတွေအကြောင်းကိုစူးစီးတင်ဆက်ပေးခဲ့တာပါတကယ်လို့သာတင်လဲသူတို့လိုဝယ်ယူနိုင်မယ်ဆိုရင်တော့ဘလို့တူးစစံအရာတွေကိုဝယ်ယူမလဲဗျခေါမမှာပါဝင်ဆွေးနွေးပြီးသွားလိုက်ပါအစီအစဉ်လေးကိုအဆုံးထိလိုက်ပါကြည့်ရှုအားပေးကြတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ